pernah ngejok sini itu dia. Itu dia ini. Nah, dia itu. Hau ni mah, ni aku selalu ale, aku tiap-tiap nyi lai, aku song poi tu aku mah song dah bah, no. Ma ni tu ale pio ai bah, no. Ma ru ni aku tu ai pio cha ai bah. Hau ni no lo ma tu ai pio cha ai lo. Tapi tiap-tiap jam tu. Na ni ah mah mah tu. Tapi aku ah ni aku ai bah. Tapi oh, sian phit da, sian so taung ji ah ni la tu ra ye. Pio, tu mia pio ra ro, apiong le tu ai bah. Pi mia long เลยเลยเส้นเนี่ยบ่อะหลุမျိုးเส้นไล่ได้เฉยมาหยุดได้ๆๆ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 
ตัดแต่เฉยมาเราเลยตัวเปลี่ยวเลยว่าจิมาเลยเอกเรียตีจิมาเลยมาเอกเรียตีอ่ะสูบอยู่เนี่ยตอนนี้เนี่ยเนี่ยตัวเรียบอยู่ตัวนุ่มยาล็อกการเรียนเวน่าสอดตุ้งจอนยาเรียนสารด้วยเลยจิมาชิปเช็ดเลยแล้วตีนี่จ่ายบ่ทำให้ส่งน้าเราไอ้มาไปสาวส่งเสร็จแล้วน้าไปนุ่มยาล็อกเงี้ยนี่เลยตุ้งตัวเราคุยยาตอนไม่สุดเราตามมาป่าวคุยแต่แล้วด้วยว่าตุ้งยาอยู่ตัวเชล่าแล้วสูบอยู่ชูมาตุ้งเชล่าแล้วชูไม่ใจดำเลยสิจิมาเอาไปดูคนนั้นด้วยမျိုးတော့ညီမအဲ့လိုမျိုးစဉ်းစားထားမျိုးတော့မရှိဘူးတူရယ်ဆိုရလေတကယ်လူများတွေရဲ့အမြင်မှာပေါ့ညီမတို့တယောက်နဲ့တယောက်ကလည်းတူရယ်လို့တော့မထင်ဘူးဆိုတော့ချစ်တဲ့လူကလည်းချစ်ကြမှာပဲပြောကြရတယ်ပြောကြမှာပါပဲညီမတို့မမတို့ခံစားချက်မရှိပါဘူးအဲ့ပေါ့ဟုတ်ဟုတ်ကဲ့ပါတော့နောက်ဆုံးချက်ကညီမတို့ဘယ်ပိုင်းမှာဖြစ်ခဲ့ပညာရေးပိုင်းမှာရောဒီလူပညာရေးပိုင်းမှာရောလူမှုရေးပိုင်းမှာတော့ကိုကိုပို့ပြီးတော့အရင်အထက်တိုးတက်လာတယ်လို့ထင်တယ်။အဲရင့်ကျက်လာတယ်လို့လည်းထင်တယ်ဒါပေမဲ့ဒီထက်ပို့ပြီးကြောက်အောင်ငါစူးစမ်းတော့မှာပါဟုတ်။ဒီအောင်ကြောင်းလိုက်ရတယ်အချိန်။အော်အဲ့လိုပါပဲ။ဒါပေမဲ့အခါတိုင်းပြောလို့ပဲညီမကောင်းတဲ့မှာအရင်မထည့်ထားတော့ကောင်းရုပ်ရည်မေးလိုက်ရင်တော့ကောင်းတဲ့ရောက်မလာဘူးဖြစ်နေဟုတ်လား။နောက်ဆက်ကိုတော့တယောက်တည်းဟုတ်တယ်ထဲပဲတော့မှာပါ။ကောင်းတော့အောင်ပုံမှန်ရှိပါလား။ကောင်းတော့ကလည်းညီမဒီမှာပဲ။အပြင်ကမှာပဲရှိမှာပါအဲအိမ်မှာပဲထင်တယ်ညီမကညာတိတ်ပြီးတော့အပြင်ထွက်တယ်မဟုတ်တော့တိတ်ပြီးတော့လည်းမကြိုက်တော့ဘူးเนาะဒါပေမဲ့မိသားစုနေပဲတူဖြတ်တန်းဖြစ်မယ်တကယ်ချင်းနေနေပဲညသာဆိုင်နေတန်းဖြစ်ပါမယ်ဟုတ်ကဲ့ပါဆီပရိတ်တည်းဆိုတာဒီညီမတို့ပြီးတော့ဆက်ပြီးအားလုံးပြည့်တည်းဆိုတာညီမရဲ့ညီရအားလုံးဆောင်ပါဟုတ်ကဲ့ပါပရိတ်တည်းအားလုံးနေတက်မှာစိတ်တက်လူတင်နေကြိုးစားလို့ရအကုန်လုံးအားထင်ကြပါစေနေဟောင်းအညစ်ကြေးတွေလည်းမိနိုင်မျိုးနေတက်မှာဘဝတက်ကိုတူထောင်နိုင်ကြပါစေလို့ဆုတောင်းပေးချင်ပါတယ်ကျေးဇူးပါဟုတ်